မမနလာဝင်နေနေပေါ့အဲလွတ်မြောက်ပြီးတော့လွန်ကျန်းကျန်းသားကိုလည်းလွတ်မြောက်ပြီးတော့နေရန်ကုန်ရောက်ရှိပြန်လည်းရောက်ရှိလာတဲ့ပုံမှာခံစားရတဲ့ခံစားမှုတွေကိုပြောပြပေးပါအောင်ခင်ဗျာခံစားမှုဆိုရင်တော့မျော်လင့်ဟာပြည်သားဖြစ်တဲ့အတွက်လေဘာမှမသိခံစားဘူးမှန်မှားရတဲ့နည်းနည်းလွှဲရမယ်အဲလက်ရှိမီဒီယာတွေတိုးတက်တဲ့ဆိုတဲ့အပေါ်မှာရောအဲနိုင်ငံရေးပြည်ပြောင်းလဲမှုတွေပြုလုပ်နေပြီးပြောင်းလဲနေပြီဆိုတဲ့အပေါ်မှာရောအမဘယ်လိုမြင်ပါသလဲခင်ဗျာအဲဝန်တာလေးဘာဖြစ်လို့ဆိုတော့မီဒီယာခုနောက်ပိုင်းကြည့်ရတာဂျာနယ်မတော်လေးလားအပေါင်းလက္ခဏာဆောင်တဲ့အပေါ်မှာဘယ်လိုမြင်ပါသလဲခင်ဗျာအပေါင်းလက္ခဏာဆောင်တဲ့သူပြောတာကတော့နောက်ပြန်မသွားဘူးပြောတာလေနောက်လည်းပြောနေတယ်နောက်ပြန်မသွားဘူးပေါ့နော်အခုနာပြောတယ်ဘူးဆိုရင်ဘူးတွေပြည့်ရေကိုအခုခုလုပ်နေတယ်နောက်ဘူးတွေပြည့်ရေဘဝတရားစီတရားစီလည်းပတ်သက်ပြီးတော့ဟောတယ်ဘာအမြင်ရောလက်ရှိလက်ရှိအခုနည်းနည်းစဉ်းစားနေအားသတိအားသတိလိုက်စားမှုတွေကိုပြောနေတာစနေတဲ့မှာပေါ့အဲဒီနိုင်ငံရေးနိုင်ငံတိုးတက်မှုမှာပေါ့ဒီလက်တွဲပေါ့ညီကိုမောင်နှမတွေအကုန်လုံးစုစုစည်စည်နဲ့အမေတော်စန်းစုစည်နဲ့ပူးပေါင်းပြီးတော့နိုင်ငံတိုးတက်မှုတွေကိုဝိုင်းဝန်းလှုပ်ရှားခွင့်ရတဲ့အပေါ်မှာရောဘယ်လိုမျိုးခံစားပါလဲခင်ဗျာအခုမှတော့လာဆိုတော့ဘာမှတော့တိတ်မလုပ်ရသေးဘူးဒါပေမဲ့နားချင်တဲ့တက်ထိုင်တဲ့လောက်ရိုးရိုးသားသားနေအဓိကတော့ဟိုင်မှာအခြေစိုးတော့ဖြစ်ရတယ်ခုချင်းပါတရားကောင်းရင်ဘာမှမဖြစ်နိုင်ဘူးတော့ခွင်လေးခုနကကိုညတရားကောင်းအောင်စူးစမ်းပြောပြထိုင်တယ်။ကျွန်မနဲ့အတူလက်တွဲတူလို့လေဒူးသားဆိုတင်တရားအကောင်းဆုံးလို့ကျွန်မလုံးလုံးတော့အဓိကကလူမှုရေးပဲဖြစ်နိုင်ခရေးပဲဖြစ်တယ်နော်။အများအစုအတွက်ပြောကြတာ။အဲ့တော့ကျွန်မအနေနဲ့အလုံးလုံးကိုတော့ရှိပါတယ်။ဒီစစ်တာတော့မပြောရဘူးနော်။ဒါထားပါပဲနော်။